အမေမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီနေ့မှာတော့စာရေးဆရာကိုပိုင်ရဲ့ရဲရင်မော်ကင်အတင်းနဲ့ထူဆန်းသောတက်တာပိုင်ရှင်ဆိုတဲ့မိုးဆိုးဇလန်းလေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်။တောဝက်ပေါင်စားဖို့တင်းလျော်တဲ့အချက်ရတော့ကျွန်တော်တို့နှစ်ယောက်ကအရှိန်ကောင်းကောင်းတစ်ပင်ကြီးအောက်မှာလင်းမြလိုက်ယူလာတဲ့ဝီစကီဖြည့်အေးလူလူနားနေတောက်စားနေလိုက်တယ်။ကျွန်တော်တို့ကတော့ဒီမဲ့စားတောင်းနေကြပါမယ်။အတင်းတယောက်တော့ဖြစ်ဘယ်ရောက်လို့ဘလူနေတယ်လဲမသိဘူးနော်ဒီလိုကျွန်တော်ကသတိတရပြောလိုက်တယ်ကျွန်တော်ဒီမဲ့ရှိပါတယ်ဗျာဟင်ဟာအတင်းဘယ်ကနေဘလူရောက်လာတော့ကျွန်တော်တို့မနေ့ညကလေးကလိုက်ရှာနေကြတာပြောပါအောင်ဗျာကဲလာဗျာအေးစနေမှာပေါ့နှစ်ရက်နီးပါးနဲ့တညာလုံးဘာမှမစားရသေးဘူးထင်တယ်လာဗျာတောဝက်ပေါင်ကင်တော့ရှိရယ်စားပြီးမှပြောချင်ဗျာဒီလိုကျွန်တော်ကအတင်းကိုမမျောလင်းပဲတွေးလိုက်ရတာကြောင့်ဝမ်တာအာရဖြစ်သွားလို့ပြောလိုက်ချင်းဖြစ်ပါတယ်။ကိုပတ်ရလေဗျာ၊ तू မဝတ်မစားတာချင်း။ဟာဟုတ်ပါရဲ့။ကျွန်တော်အနုညွန့်တောင်းပန်ပါတယ်အတင်းရဲ့။အမတ်တမတ်ဖြစ်သွားလို့ပါ။ကိစ္စမရှိပါဘူးရှာပါတယ်။ကျွန်တော်လည်းမစားပါဘူး။ဘလို့လို့မစားရမှာတော့။ဒီလိုလုပ်ဗျာ။ကိုလင်းနဲ့ခဏနေခဲ့ချင်းကျွန်တော်အတင်းအတွက်စားစရာသွားရှာခဲ့မယ်။ရပါတယ်ဆရာလေးရဲ့။ကျွန်တော်အဖိုးအိုကတက်သီးတွေအများကြီးကျွေးလိုက်ပါတယ်။ဟင်ဘလို့ဘယ်ကအဖိုးအိုလဲဘယ်မှာတွေ့ရတာလဲဘသူလဲကျွန်တော်နဲ့လင်းမြလိုက်ကအတင်းကိုအသေးချာကြည့်ကဝေခွဲမရစွာဖြင့်တန်တော်ဖြစ်လျက်မေးလိုက်တယ်။အတင်းစိတ်မှမှန်းရဲ့လားဒီတောတောင်ထဲမှာလူရောရှိနိုင်ပါအောင်မလားရှိအောင်တော့တက်ခုတ်ဝါခုတ်တမလူရွယ်လူလက်ပိုင်းတာဖြစ်နိုင်တာပေါ့အခုတော့အဖိုးအိုဆိုပါလားပြီးတော့အဖိုးအိုကတတိတွေတဝါကြီးကျွေးလိုက်တယ်ဆိုပါလားမဖြစ်နိုင်အောင်အတင်းတယောက်တောကြီးမြမဲချင်းမှနှစ်ရက်နဲ့တညာလုံးတယောက်တည်းသွားလာနေထိုင်ရတယ်ဆိုတော့သွေးကြောင်သွားတာများလားဒါပေမဲ့အတင်းကိုအသေးချာစူးစမ်းကြည့်နေပြန်တော့လေမူပြတ်ချင်းမတွေ့ရအောင်ဆာလာမွတ်တဲ့ပင်မနှွမ်းနဲ့စိတ်တက်ကြနေပုံလည်းမပေါ့ကျမ်းမာကြီးလည်းကောင်းမွန်ရတယ်စိတ်မူမမှန်ပုံလည်းမတွေ့ရအောင်ကျွန်တော်နဲ့လင်းမြလိုက်ကတယောက်မျက်နှာတယောက်မှင်တက်စွာကြည့်နေလိုက်မိတယ်အေးနော်ဘလို့ဖြစ်နိုင်မလဲလို့ဖြိုင်းတို့ရေရွတ်လိုက်မိတယ်ဆရာလေးတို့နဲ့ပြန်တွေ့ရပြီဆိုတော့အဖိုးအိုလည်းဝမ်းသာသွားမှာပဲဒါကြောင့်အဖိုးအိုကိုတွားပြီးတော့ပြန်ပြောချင်တယ်ဆရာလေးတို့လိုက်ခဲ့ကြပါလားဟေးဒါနဲ့အဖိုးအိုကဘယ်မှာလဲဒီလိုမေးလိုက်တော့အတင်းကအတော်လှလန့်ရှိခြုံရွယ်တော်တို့ဖြစ်အောက်ပေါင်းရှုံနေတဲ့တပင်အိုကြီးတပင်ဘက်ကိုလက်ညှိုးထိုးပြန်လိုက်တယ်အဲ့ဒီအပင်ကြီးနောက်ဘက်ကအောက်ကျိုက်လေးမဲ့ရှိတဲ့မြောင်လေးအတိုင်းစမ်းတက်သွားရင်ဖြင့်အဖိုးအနေနဲ့လှိုင်ကူကိုရှောက်နိုင်တယ်။ဟင်။လှိုင်ကူရှိရဟုတ်လား။အတင်းပြောတဲ့အဖိုးကိုဆိုတာအသက်ဘလောက်ရှိနိုင်မလဲ။ဒီလိုလင်းမြလိုက်ကမေးလိုက်တော့အတင်းဟာမျက်မှောင်တစ်ချက်ကုတ်လိုက်ပြီးတော့စဉ်းစားဟန်ပြုက80ထက်တော့နည်းလိမ့်မယ်မထင်ဘူးလို့ပြောလိုက်လို့ကျွန်တော်ရောလင်းမြလိုက်ပါမျက်လုံးမျက်စံပြုသွားရတယ်။အတင်းကအဖိုးအိုလို့ပြောပြောနေလို့လုံရောအသက်ရှိလာ80ပေါ့။တွက်ထားကြတာကမှအတင်းက80တက်မလျော့ဘူးလို့ပြောလာတော့လူမင်းစွာအံ့ဩမိကြတယ်။ကဲပါအချိန်ရှိသေးတာပဲခဏနားနေပြီးတော့သွားကြတာပေါ့ဒီချိန်လေးမှာအတင်းဟိုနေ့ကမွေးသားစားပြီးရေရှာသွားမယ်ဆိုပြီးတော့ထွက်သွားပြီးတဲ့ကအခုမှပဲပြန်တွေ့ရတော့တယ်ဘလို့ဖြစ်သွားရတာလဲပြောစမ်းပါဦးတောက်လက်စဝီစကီတပြားမကုန်သေးတာကြောင့်ဒီလိုလင်းမြလိုက်ကအတင်းကိုပြောလိုက်ချင်းဖြစ်ပါတယ်ဟုတ်တယ်အတင်းကျွန်တော်တို့မှစိတ်ပူလိုက်ရတာဒီကြားထဲမွေးတော်တန်ကြတော့ပိုပြီးစိုးရင်စိတ်တွေဝေမိကြတော့တယ်။အဲ့ဒီနေရာပဲမိုးတော်အလင်းမဆောင်မဲ့ညာရင်းချင်းအတင်းကိုထွက်ရှာခဲ့ကြတာ။မွေးတော်တန်ကြတာနဲ့ပိုပြီးတော့စိုးရင်ရတယ်လို့ဆရာလေးရဲ့။အတင်းမမတ်မိပြီဘူးလား။ကျွန်တော်တို့ဘုတ်ပြင်းကထွက်လာပြီ။အလင်းမန်ကျုံးရောက်ခါနီးမှဒီကလတောင်နားကကတ်လာတော့အလွန်ကြီးရဲ့မွေကြီးကိုတွေးလိုက်ကြတယ်လေ။တကြီးဥပရွှေရတော့တက်ဆောင်မွေကြီးလို့ပြောတာလေးမှတ်မိပြီလား။ဒီတော့မှအတင်းခေါင်းချင်းပြရတယ်ကျွန်တော်တို့ကြားတာတောင်ဆောက်မွေကြီးတွန်တန်းပြအတန်းအကြီးကြီးပဲဟာအဲ့ဒါတောင်ဆောက်မွေကြီးမဟုတ်ဘူးကျွန်တော်ส่งခဲ့တဲ့အဖိုးအိုရဲ့မွေကြီးပဲဗျကြောက်စရာမလိုပါဘူးကျွန်တော်တော့အဲ့ဒီမွေကြီးကိုပေါ်မှာအိတ်ခရရသေးတယ်ဟာဟင်အတင်းတရားဟုတ်မဟုတ်ရလား तू ပြောတဲ့စကားတွေဖြစ်နိုင်မှာမလားရင်ရင်လေးနဲ့ယူတို့သွားလိုက်ပြီလားကဲပြောစမ်းအောင်အတင်းရယ်ဒါတွေထားလိုက်တော့ကျွန်တော်တို့သိချင်တာအဲ့ဒီနေ့ကအတင်းဘလို့ဖြစ်သွားရတာလဲဘေးကိုရောက်သွားရတာလဲဒီလိုလင်းမြလိုက်ကမေးလိုက်တော့အတင်းပြောပြတဲ့သူ့အတွေ့အကြုံက
အံ့ဖွယ်ကောင်းပါတော့တယ်ဒီလိုဖြစ်ပါတယ်အတင်းကတောက်ရရှာဖို့အတွက်ထွက်လာခဲ့ပေမဲ့သူ့ရင်ထဲမှာပူလောင်လို့နေတယ်မျက်လုံးတွေကလည်းမေးစင်လာတယ်ဘလို့ဖြစ်ရလဲလည်းမသိဘူးသူတတိထားမိတာကမွေသားကြောင့်သာဖြစ်နိုင်တယ်တကယ်တော့သူဟာသူ့တသက်မွေသားကိုအခုမှစားဖို့ချင်းဖြစ်ပါတယ်ကိုပိုင်းနဲ့ကိုလင်းတို့ကိုအားနာခြင်းအပြင်စားလောင်နေတာကြောင့်လည်းဖြစ်ပါတယ်သူလွန်မင်းစွာစားလောင်နေပြီဖြစ်တာကိုသူတို့သိကြတယ်တကယ်လို့ရရှိထားတဲ့မွေသားကိုသူမစားဘူးလို့မစားပါဘူးလို့ညှင်းပယ်ခဲ့ရင်ကိုလင်းနဲ့ကိုပိုင်ကမဖြစ်မနေသားကောင်ကိုထက်ရှာကြပါလိမ့်မယ်။ဒီခါမှာကိုပိုင်နဲ့ကိုလင်းစားစရာရှိရဲ့သူ့အတွက်ကြောင့်မစားကြလို့တော့ပဲ။တခြားသားကောင်ရှာနိုင်မယ့်အချိန်အထိဒုက္ခခံကြရအောင်မှာကိုသူမလိုလားပါဘူး။သူ့အတွက်သူများကိုဒုက္ခမပေးချင်ဘူး။ဒါကြောင့်သူကမွေသားကိုတစ်ချိန်တစ်ခါမှမစားဘူးလျက်စားလိုက်လိချင်းဖြစ်ပါတယ်။ကိုပိုင်းနဲ့ကိုလင်းကစားနေကြဆိုတော့အကြောင်းမဟုတ်ဘူး။သူ့မှာတော့ဦးနုလို့ပြောလို့မလား။ဦးရိုင်းလို့ပင်ဆိုရမလားပဲ။ရင်ထဲမှာပူလောင်လို့လာတယ်။မျက်လုံးတွေမှေးစက်လာတယ်။လူမင်းစွာအိတ်ချန်လာတော့ရေရှာထွက်ချီအောင်မယ်ဆိုပြီးတော့အကြောင်းပြခဲ့ခြင်းဖြစ်ပါတယ်။ဒီလိုဆိုပေမဲ့တကယ်လည်းရေစာနေပါတယ်။ရေအေးအေးလေးတောက်လိုက်ရရင်ရင်ထဲအပူငိမ့်သွားမယ်လို့ထင်မိတယ်။ဒါပေမဲ့သူကတောက်ရင်ရေချီမပြောနဲ့။နောက်ကြည့်ကြည့်ချောင်းရည်မြောင်းရည်ဘွတ်အိုင်ရည်ပဲမတွေ့ဘူးသူရင်ထဲပူလောင်ပြင်းထန်ခြင်းကတော့ပိုပြီးဆိုးလာတယ်မျက်ကွန်များပင်ဖွင့်မရလောက်အောင်မှေးကျလာတယ်တကူလုံးလဲဇောကျွေးတွေပြန်လာတယ်ဒါကြောင့်အရေးကောင်းကောင်းနီးရတက်ပင်ကြီးတစ်ပင်အခြေကိုပြေးကပ်ထိုင်ချကြောမင်လိုက်တော့တယ်စိတ်ကိုလည်းရှော့ချလိုက်တာကြောင့်မကြမီအချိန်ကလေးမှာအားလုံးကိုမေ့လျော့သွားတယ်နှင်းနှချာချာအိပ်ပျော်သွားခြင်းဖြစ်ပါတယ်ဘလောက်ကြာကြာအိပ်ပျော်သွားလိမ့်လဲမသိဘူးသူမျက်နှာကစူးကနေတစ်ချက်ဖြစ်သွားတယ်။ဆူဆူဆူအရာတစ်ခုနဲ့ထိကပ်ခြင်းခံလိုက်ရတဲ့အပြင်ညှိဟောင်းဟောင်းအနံ့ကိုလည်းရှားလိုက်ရတာကြောင့်သူဟာလမ်းပြန်သွားကခေါင်းကိုရမ်းဖယ်မျက်လုံးအဆုံကိုဖွင့်လိုက်တယ်။သူလင်မင်းစွာထိတ်လန့်သွားရတယ်။အနီးကပ်တွေ့လိုက်တာကဝင်းကောင်ကြီးဖြစ်နေတယ်။အိပ်ပျော်နေတဲ့သူကိုဝင်းကောင်ကြီးကစူးစမ်းနှမ်းရှုံနေစဉ်သူနူးလာတာကြောင့်ကြောက်လန့်တကြားရုတ်တရက်အော်ဟစ်လှုပ်ရှားလာလို့လီဘက်ထောက်အနေထားမှာကြောက်လန့်တကြားဖြစ်သွားပြီးအတန်ကုန်အော်ဟစ်ကနောက်ဘက်ကိုသုံးလီလက်မြဆုပ်သွားတယ်။အဲဒီအခွင့်အရေးကိုအတင်းလက်လွတ်မခံတော့ဘူး။သူဟာလဲကြောက်လန့်တကြားခမူးရှူတိုးပြေးထွက်ခဲ့တယ်။ဒါပေမဲ့တားရဲကောင်ဝင်းကြီးကသူ့နောက်ကိုကဆုံပေါက်ပြီးတော့ပြေးလိုက်လာခဲ့တယ်။ကြောက်လွန်းလွန်းလို့ပြေးပါတယ်ဆိုမှအလွတ်မပေးပါလား။ဩဒါတတော်ဝါတို့ရဲ့တဘာဝပဲလား။ပြေးပြီးဆိုမှတော့အတက်လွတ်ပြီးတော့ပြေးချင်းပေးပဲပေါ့။ဝင်းကောင်ကြီးကတလိမ့်ဆန်ပေးပဲ။လူသားတတဝရန်သူဆိုပါရင်ပြေးမလွတ်တိုင်းတောင်းပန်လို့ရနိုင်ကောင်းတယ်။ယခုတော့ဒီလိုစိတ်ကူးပင်မထည့်အောင်နောက်ကိုပင်လှည့်မကြည့်အောင်ပြေးနိုင်မှလွတ်မယ်။ဝင်းကောင်ထက်တာအောင်ပြေးရပေးလိမ့်မယ်။ဒီလိုသူအားကျုံးမှန်တဲ့တွက်လက်စွာပြေးခဲ့ပြီမဲ့ဝင်းကောင်ကသူ့ထက်ပိုပြီးစိတ်အားထက်သန်တွက်လက်ဟန်တုန်နေတယ်။လူမင်းစွာလည်းအာသာငန်းငန်းဆာလာမွတ်တိတ်နေပုံရှာတယ်။မကြသောချိန်ကလေးမှာသူ့ခြေကုန်လက်ပန်းကျသွားတယ်။သူ့ကိုလိုက်မိသွားတယ်။သူ့ကြောပြင်ကိုလက်နဲ့လှမ်းကုတ်ဆွဲတယ်။ဝင်းကောင်ကြီးရဲ့ချွန်များတဲ့လက်သေးရှိရှိကော့ကော့ကြီးကသူ့ကြောပြင်ကိုထိုးဆိုင်ခွဲခြားတယ်လို့ဖြစ်သွားတယ်။လူမင်းစွာနာကျင်ခြင်းဝေဒနာတွေနဲ့အတူသူ့မြေပေါ်ကိုလဲကျသွားတယ်။သူ့လမ်းဆုံးပြီပဲ။ဘာလို့လို့ရနိုင်ပါတော့မလဲ။ဒါကြောင့်သူ့စိတ်ကိုလျှော့ချလိုက်တယ်။သူ့စိတ်ကိုလျှော့လိုက်တယ်ဆိုတာနဲ့အမောင်ဖုံးလန့်သွားတယ်။သူဘာမှမသိတော့ဘူး။အလိုလေးဗျာ။တေဆုံးချင်းကတက်တောင့်တက်တာရှိလာချီလာလို့သူတွက်လိုက်မိတယ်။ဘလို့ကြီးပါလဲ။မဖြစ်နိုင်တာကြီး။ဖြစ်နေရများလား။မဟုတ်သေးပါဘူး။သူ့တကူလုံးလဲနာကျင်ကြိုက်ခဲနေတယ်။တော်လဲတန်တွေကြားနေရတယ်လို့စိမ့်ရွှေရွှေရနဲ့လဲရှားနေတယ်လို့ပါလား။ဒါကြောင့်သူကအမောင်တို့မှလွတ်မြောက်ဖို့မျက်လုံးကိုအားခဲဖွင့်လိုက်တယ်။ဟင်။မျက်ခွန်အဖွင့်သာရှိသေးတယ်။ပေါင်နေသေးပါလား။ဒါပေမဲ့လို့ဝေဝေဝဝတော့ဖြစ်မြင်နေရတယ်လို့သူဘယ်ကိုရောက်နေရလဲသူရှိနေတာကတစောင်းလဲအနေထားဒါကြောင့်လဲလျောင်းနေရမှထားထိုင်ကြည့်ကြတော့အနေငယ်အာယူလဲလိုက်တယ်အာငင်းငင်းတက်တက်နေနေစဉ်ကနာကျင်ချင်းဆိုတာသူလုံးဝခံစားရခြင်းမရှိဘူးအနေငယ်လှုပ်လိုက်ပါမှလုံမင်းစွာနာကျင်ခဲ့ရတယ်ဒီပုံစံဖြင့်သူဘလို့နင်းနေမှထားထိုင်လို့ရမှာမဟုတ်ပါဘူးသူကတစောင်းနေထားနေတာငြိမ်သက်စွာနေလိုက်တယ်စောကလှောက်ရှားမှုကြောင့်တော့တစစ်စစ်နာကျင်နေသေးတော့ရှိသေးရဲ့ဆိုပေမဲ့လှောက်ရှားလိုက်လို့နာကျင်ခြင်းလောက်တော့ဖြစ်မခံစားရအောင်ဒါကြောင့်သူငြိမ်သက်စွာနေလိုက်တယ်ငရေကြတယ်ဆိုတာဒါများလားအတွေးဝင်သွားမိတယ်ကိုပိုင်းနဲ့ကိုလင်းသူ့နားမှာရှိနေကြလိမ့်သလား
သူ့နားမှာဘသူတွေရှိနေတလဲ။ဘာမှမမြင်ရတော့အခက်သာ။ဘသူရှိလဲ။ဘသူရှိလဲ။သူ့မေးလိုက်တယ်။ဒီလိုသူ့အမေတန်ကသူ့လက်ချောင်းမှာသာတက်ဆုံနေပုံရှာတယ်။ဒါကြောင့်အော်ဟစ်မေးလိုက်ပြန်တယ်။အတန်ဟာလက်ချောင်းမှာပဲတက်ဆုံနေတယ်။ဘာမှမထူးခြားဘူးထင်ရပေမဲ့သူ့ကြောပြင်တဝိုက်မှာတော့နာကျင်မှုအနည်းငယ်ဖြစ်ရတယ်။ဝင်းကောင်းရဲ့လက်ချက်ကြောင့်ရှားလိုက်တဲ့တန်ရာဖြစ်နိုင်မယ်။ဒီလိုဆိုရင်ဖြင့်သူသေဆုံးခြင်းမဖြစ်နိုင်သေးဘူးဝေဒနာတွေသူခံစားနေရလေရည်လဲငတ်နေတယ်ကိုပိုင်းနဲ့လင်းမြလံကိုလည်းတတိယနေတယ်ဒီလိုဆိုရင်ဖြင့်သူသေဆုံးခြင်းမဖြစ်နိုင်သေးဘူးစိတ်နဲ့ကိုနာကျင်ခြင်းဝေဒနာရောဖြင့်သူခံစားနေရတယ်သူတတန်းကဘာရှိသေးတာမှလို့40ကျော်လူလက်ပိုင်းသာရှိသေးတယ်သူ့ကိုသူ့အိုရဲလို့ပြောမရပါနဲ့သူနာရဲလို့တော့ဖြင့်ပြောရလောက်ချေပြီးဖြတ်ပါတယ်ဒီလိုဆိုရင်ဖြင့်ဘလောက်ကြကြသူနာဘဝနေရလေပဲသူတေဘဝရောက်ဖို့ဘလောက်လိုပါတော့မလဲနီးပြီလားဝေးသေးလားဘာလို့များသူဓာရီကိုစဉ်းစားနေမိပါလဲသူမတည်သေးချင်ငါချင်ရဝေဒနာဆိုတာတတင်းကပဲဖြစ်မှာပေါ့သူမတည်သေးဘူးငါချင်ရဝေဒနာဆိုတာတတင်းကပဲဖြစ်မှာပေါ့ဖြစ်ပြီးရင်ပြတ်ရမယ်သဘောရှိသေးတာပဲငါချင်ဖြစ်နေပြီဆိုတော့ဒီနောက်တော့ဖြစ်ငါချင်ဆိုတဲ့ဝေဒနာပြတ်ရပြီးအောင်မီမဟုတ်လားဟုတ်ပြီသူသဘောပေါက်တဲ့တလားပေါက်သွားပြီဒါကြောင့်သူကဘာကူမှမတွေးချင်တော့ဘူးဘာကူမှမမြင်ရတော့မဲ့အတူတူမျက်လုံးစုံကိုမှိတ်ထားလိုက်တယ်အတန်ကြာမှသူအားလုံးကိုမေ့လျော့သွားပြန်တယ်အဲ့နောက်တကြောသူပြန်တတိရလာတော့လန်လန်ဆန်ဆန်ရှိတဲ့တလားရှိပါတယ်ပေါ်ပါစွာမျက်ခုံတွေကိုဖွင့်လိုက်နိုင်တယ်ဟင်သူဘယ်ရောက်နေရပါလဲနေရောင်ထိုးဝင်လာတဲ့အလင်းပေါက်ရှိရာကိုလှည့်ကြည့်လိုက်တယ်အဝင်ထွက်အပေါက်ကြီးပါလားဟုတ်ပါပြီသူကလိုင်ကူတစ်ခုအတွင်းကိုရောက်နေခြင်းဖြစ်ပါတယ်ဒါပေမဲ့တန်ရှင်းလက်ဆက်တဲ့လေကိုသူရလိုက်တယ်သူလူးလဲထလိုက်ရန်စဉ်းစားလိုက်ပေမဲ့ကြောပြင်မှနာကျင်ခြင်းဝေဒနာကိုတတိရလိုက်တာကြောင့်အဲ့ဒီစိတ်ကူကိုဖြတ်လိုက်တယ်ထထိုင်ခြင်းနဲ့ဆိုရင်ဖြေရပါတယ်ဟင်ဒီလိုင်ကူတွင်းမှာသူ့အပြင်တခြားလူသားတယောက်ရှိနေပါလားသူသူ့ကိုမြင်လို့တွေ့လို့စကားပြောလို့ရကြောင့်ဖင်းချင်းစွာလှုပ်ရှားထားလိုက်တယ်။ဟာ?အံ့ဖွယ်ပါလား။နာကျင်ခြင်းမရှိသလားလို့ပြောရတော့တဲ့ဝေဒနာလေးမျှသာခံစားလိုက်ရပဲ။သူထနိုင်ထိုင်နိုင်ပါတယ်။ပြီးနောက်အတန်ကြာရဘက်ကိုစောင်းခဲ့ချလိုက်တယ်။ဟင်?အတန်အဖြစ်80ကျော်90လောက်ရှိမဲ့မှန်းရခတ်တဲ့အဖို့တယောက်ပါလား။ရှီလျားတဲ့မုတ်စိမ်မွေးသဘင်ရှီတွေကဆော့ဆော့ဖြူးလို့အတားရီတွေကဝင်းဝါလို့နေတယ်လို့ပြောရတော့ပေမဲ့ပိန်လီချင်းကြောင့်အရေးတွေတွန့်နေလို့ကြည့်ရတာကသူ့အမြင်မှာတမျိုးကြီးဖြစ်နေတယ်။ကြောက်ပြတစ်ချက်ပုံမှာတမျက်ခွေထိုင်နေတယ်။သပင်ဖြူမုတ်စိတ်ဖြူအတားဝါရွှေရောင်တွန့်တုံချမ်းမှချောကလက်ရောင်ပြီးနေတဲ့မျက်စိတစ်စုံဖြင့်သူ့ကိုစူးစူးရဲရဲကြည့်နေတယ်။သူ့ထက်ပိန်လီသူ့ထက်အိုမင်းနဲ့အဖိုးအိုရဲ့ဒီလိုစူးစူးရဲအကြည့်ကဘာကြောင့်ရမသိသူ့ရင်ကိုတလက်လက်တွန့်လို့စေတယ်။အဖိုးကျွန်တော်ကဲလာလား?ဒီလိုသူအရေးကိုအဖိုးအိုကိုသွေးလိုဆန်းစကားဆလိုက်တယ်။ခေါင်းကိုခါရမ်းပြပင်းမင်းတို့ကငါမိတ်ဆွေလို့ပြောတယ်။ဒါဖြစ်ကျွန်တော်သူ့ကိုကျေးဇူးတင်စကားပြောချင်လိုက်တာ။သူအခုမရှိဘူး။နေဝင်တယောမှရောက်လာလိမ့်မယ်။အဖိုးနဲ့ဒီမဲ့အတူတူနေရလား။အေးဒီလိုပြောပြီးခေါင်းကြီးပြတယ်။မင်းနှစ်ပေးမှတက်သီးတွေရှိတယ်။အားပိုရှိလောင်စားလိုက်ချေအောင်။ငါသွားเสียရှိတယ်ဆိုပြီးအဖိုးကနေရာမှထားရက်လိုက်လိမ့်မှအဖိုးကလွန်စွာမှအရက်ပူတဲ့လူတယောက်ပြန်မှန်တည်လိုက်ရှာတယ်။သူ့အရက်ဟာ6ပေနီးပါးရှိတယ်။အဖိုးနဲ့ရှင်လိုက်ပါကသူ့ရဲ့ရင်ညွှန်းလောက်သာအဖိုးအရက်ရှိတယ်။လူသားဆက်ဆက်မှဟုတ်ပါရဲ့လား။ဒီလိုသူတွေးလိုက်မိတယ်။ငါကလူသားဆက်ဆက်ပါကွာ။ရင်တလွဲတွေရှောက်တွေးမနေပါနဲ့အောင်။လူတယောက်မို့လဲလူစကားပြောတာပေါ့။ဒီလိုပြောလျက်အဖိုးကသူ့နားမှဖြတ်ကကိုပါဝါမအပြင်ကိုတလန်းချင်းရှောက်ထွက်သွားတယ်။အဖိုးအိုရဲ့လက်ထဲမှာတော့တောင်ဝင်းဖြစ်အသုံးပြုတဲ့ရမထာချင်းတလုံးကိုစုပ်ကင်မြေထောက်အပြုသွားတယ်။ချိန်ကောင်းကတော့နဂါးကောင်းပုံတံပြတ်ပါတယ်။ထွင်းထုတ်ထားခြင်းမဟုတ်ပါဘူး။တဘာဝပုံပေါ်နေခြင်းဖြစ်နိုင်တယ်။အလိုလေးဗျာ။လှိုင်ကိုပါဝါမအဖိုးကြီးထွက်သွားပြီးတာနဲ့ကြောက်ပြတကားကြီးဟာပိတ်သွားပါလား။ဒါကြောင့်လှိုင်ကိုပေါ့အတွင်မှောင်လို့သွားတယ်။သူကတပြင်းတစ်ချက်ချလိုက်ပြီးတော့ငပြောသည့်တလုံးကိုအခွန်တင်စားလိုက်တယ်။အချိုလေးလေးပင်ပင်ချာမှချင်းပြောင်းပြောင်းအရာတာကိုခန်းစားလိုက်ရလို့ဖီးစက်ငပြောပင်မဲ့သေးဆိုတာကိုသူသိလိုက်တယ်။အ
အဲ့ဒီငါပြောသည့်တစ်လုံးနဲ့ပင်သူချင်းနဲ့သွားတယ်။အဖိုးကဘယ်သွားပါလဲ။ဘယ်တော့ပြန်လာပါလဲ။ဘာလို့သူ့ကိုဂူပေါက်တကားပိတ်သွားရတာပါလဲ။ပြီးတော့သူအသက်ကယ်လာတယ်ဆိုတဲ့အဖိုးတငယ်ချင်းဆိုတာကရောဘာတူလဲ။သူကရောဘယ်မှာလဲ။ဒီလိုသူစဉ်းစားမိတာတွေကိုအဖိုးကိုပြန်လာလေးမှမေးလေတော့မယ်ဆိုပြီးတော့တေးချလိုက်ကမျက်ပြကတင်ပေါ်မှာပြန်လဲလှဲချလိုက်တယ်။သူအိပ်ပျော်သွားပြန်တယ်။မွေးတော်တန်ကြီးကသူ့ကိုအိပ်ယာမှာနိုးထလာစေတော့တယ်။ဟာလွန်စာမြကြီးမားတဲ့မွေးကြီးတကောင်လှိုင်ကူပေါက်ဝမှာရှော့တိုက်ဝင်လာတယ်။သူထိတ်လန့်သွားတယ်။အဖိုးကိုပိတ်သွားတဲ့လှိုင်ကူပေါက်ကဘလို့ကြောင့်ပြန်ပွင့်နေရပါသလဲ။သူစဉ်းစားလို့မရှိအောင်။မွေးကြီးကသူ့ဒုက္ခပေးလာတော့မယ်။ဒါကြောင့်သူကအိပ်ယာမှာလူးလဲထားလိုက်တယ်။မွေးကြီးကိုသူရင်ဆိုင်ဖို့ဆိုတာမဖြစ်နိုင်အောင်ထွက်ပြေးဖို့သာစဉ်းစားရမယ်။မွေးကြီးကသူ့ကိုမြင်ဖို့မပေါ်ဘူး။တိုင်ကိုတွင်းကိုရှော့တိုက်လို့တောင်းဝင်လာတယ်။သူ့တက်တဲ့ဒါမှမဟုတ်သူ့ခေါင်းရင်ဖက်ချံတလန်ကွာလောက်မှဖြတ်သွားခြင်းဖြစ်တယ်။ဒါပေမဲ့မွေးကြီးကလွန်ဆောင်မှရှည်လျားတယ်။မွေးကြီးရဲ့တကူလုံးတိုင်ကိုတွင်းကိုမရောက်နိုင်သေးဘူး။အံ့ဖွယ်ပင်ကောင်းသေးတယ်။ဒါပေမဲ့မွေးကြီးရဲ့ဥကောင်းကသူ့ကိုကျော်လွန်သွားပြီဆိုတော့ဒါကသူရလိုက်တဲ့အခွင့်ရဲ့မွေးကြီးဒီတိုင်ကိုထဲမှာရှိနေပါကတစ်ချိန်ချိန်မှာသူရှိမှန်းသိသွားမယ်။ဒီအခါသူ့ကိုအန္တရာယ်ပြုလာနိုင်တယ်။ဒီလိုဖြစ်မလာမင်းသူလိုင်ကိုအတွဲမှာထွက်ပြေးရမယ်။ဒါကြောင့်သူကလက်ခနဲဆိုသလိုလိုင်ကိုပေါ့ဝါစီကိုပြေးသွားလိုက်တယ်။ဟာ?လိုင်ကိုပေါ့ရောက်ခါနေမှာငွေကြီးရဲ့အမိဖျားကသူ့ကိုပတ်လာတယ်။သူရုန်းကန်ကြည့်သေးတယ်။မရပါဘူး။အလိုလေးပြ။ငွေကြီးရဲ့အမိဖျားကသူ့ကိုချုံနောင်ရှက်ပတ်လိုင်ကိုတွင်းကိုပြန်ဆွဲယူလာချေပြီ။သူကတင်ပေါ်ကိုတတညင်းညင်းပြန်ချပြေးတာပါလား။အံ့ဖွယ်ပင်ဖြစ်ပါတယ်။မယုံနိုင်လောက်အောင်ပါပဲလား။ तू အိမ်မက်မက်နေရများလား။လိုင်ကူပေါက်ကိုတူလန်းချလိုက်တယ်။ဟင်?လိုင်ကူပေါက်ကမှအဖို့ဝင်လာနေပြီ။ဒုက္ခဖြစ်ချေတော့မယ်။အဖို့မလာနဲ့မလာနဲ့ဒီမှာမွေကြီးရှိနေတယ်။ဒီလိုသူကလှမ်းအော်တတိပေးလိုက်ပေမဲ့အဖို့ကဘလို့မှတုံလို့ပုံမပြပဲပြုံးလို့သာနေပြီးတရွေ့ရွေ့ဝင်လာတယ်။သူနားကိုရှောက်လာလေတော့မှငါတငယ်ချင်းဆိုတာ तू ပဲလို့ပြောလာလို့လုံးဝအံ့ဩသွားရတယ်။ငါတငယ်ချင်းဆိုတာ तू ပဲလို့ပြောလာလို့ तू လုံးဝအံ့ဩသွားရတယ်။အဖိုးကိုယူများနေပြီလား။မွေကြီးကသူ့တငယ်ချင်းဆိုပါလား။အဖိုးကိုယူမယူတော့ဖြစ် तू မသိဘူး။ तू တော့ဖြစ်ယူချင်လာပြီ။အဖိုးလိုင်ကူဝကြောက်တကားကြီးပြန်မပိတ်တော့ဘူးလား။မလိုပါဘူး။ဒီလိုသာပြောပြီးတော့အဖိုးကလိုင်ကူအတွင်ပိုင်းတောင်းနေရာမှာခွေလျက်ရှိတဲ့မွေကြီးရဲ့ကြောပြင်တနေရာမှာတတညင်းညင်းထိုင်ချလိုက်လေပြီ။မွေကြီးရဲ့လက်ကုတ်ကိုပုတ်တက်ပေးနေတယ်။ဒါဖြင့်ကျွန်တော်ညကြထွက်ပြေးသွားရင်ဘယ်နဲ့လုပ်မလဲ။ဒီလိုသူပြောလိုက်တာနဲ့အဖိုးကသူ့ကိုပြုံးကြည့်ပြီးမင်းအထင်မှားနေတာ။ငါအပြင်ထွက်သွားတော့ကြောက်တကားပိတ်သွားတယ်ဆိုတာမင်းအပြင်ထွက်သွားမှကြောက်မဟုတ်ပါဘူး။ငါတို့နှစ်ယောက်ခွင့်ပြုချက်မရပဲဘသူမှမဝင်လာစေချင်လို့ပဲ။ဗျာဘလို့ကြောက်လဲအဖိုးရဲ့။ဘလို့ကြောက်ရှိရမှာလဲကွာ။လူတွေကလောဘတားတယ်လေ။ဒီလိုင်ကူထဲမှာရှိတဲ့တက်တာကြီးကိုပဲလူချင်းတတ်မှတ်နေကြတယ်တွေ့ကျင်နေကြတယ်ကိုနဲ့ပတ်သက်တက်ဆိုင်တာလည်းမဟုတ်ဘူးမင်းလည်းဒီရောက်လာတာငါတို့ရဲ့တက်တာကြီးနဲ့ပတ်သက်နေသလားသူမျက်လုံးပြူသွားတယ်အဖိုးရဲ့အမေးနောက်ွယ်မှာစူးစူးရဲရဲအကြည့်ကိုသူရင်ဆိုင်မကြည့်ဝင်တော့လို့မျက်လွှာချလိုက်ပြီးကျွန်တော်ဘာမှမသိပါဘူးအဖိုးရဲ့မြို့ပြကမိုးဆိုးနှစ်ယောက်နဲ့အဖိုးလိုက်လာရတာပါသူတို့နှစ်ယောက်ရဲ့ရည်ရွယ်ချက်ကရောဘာလဲအမေးကောင်ပြစ်ဖို့ပါပဲတကယ်ပဲတတကြီးနဲ့မပတ်သက်ဘူးလားကျွန်တော်ပြောတော့ရှုံးမှာအဖိုးအေးလေဒါဖြစ်လဲပြီးရောဒီလိုပြောပြီးတော့အဖိုးကမွေကြီးခဏကိုပေါ်မှာခြေဆက်လက်ဆန်လှဲချလိုက်တယ်ဒါကြောင့်သူကလှိုင်ကိုအတွင်ဝေးဝိုင်းကြည့်လိုက်တယ်မျက်ပြာခင်းထားလေတဲ့သူအိတ်နေတဲ့ကတင်ဟာအဖိုးကိုအိတ်ဆက်ရကတင်ဖြစ်လိုက်မယ်သူအိတ်နေတာကြောင့်အဖိုးကိုအိတ်ဆက်ရမရှိဖြစ်လိုက်မယ်သူကလူငယ်ပဲပဲဒါကြောင့်ဟာအဖိုးဒီမှာလာလဲပါကျွန်တော်ဟိုဟိုကကြောက်ပြပေါ်မှာတွားရပါမယ်ဒီလိုပြောလိုက်တော့အဖိုးအိုကလဲလျောင်းနေရာမှာထလိုက်ပြီးတော့မင်းကဒဏ်ရအနာတရနဲ့လူနာပြီပဲမင်းသာအိပ်ပါကွာငါတငယ်ချင်းနဲ့ငါတူတူအိပ်လို့လဲရှာပါတယ်လို့ပြုံးကြည့်ပြီးပြောလာတယ်အိုးမဟုတ်တာအဖိုးရဲ့ကျွန်တော်ဒဏ်ရကပြောပါလောက်အောင်လဲမနာတော့ပါဘူးအဖိုးကအသက်ကြီးပြီပဲနွေနွေထွေထွေဒီမျက်ပြကတင်မှာလာအိပ်ချေပါပြောလေပြောသူဟာကတင်ပေါ်မှထလိုက်ကကြောက်ဖြာရှိအောင်ကိုသွားလိုက်တယ်။ဒ
ဒါဖြင့်မင်းဒီမဲ့ငါတငယ်ချင်းနဲ့လာအဲ့ချေလာလေကောလာဒီလိုပြောလို့သူလမ်းပြန်သွားတယ်ဘလို့ဖြစ်နိုင်မှာတော့ဒါကြောင့်ခေါင်းကိုခါရမ်းပြလိုက်တယ်လာပါငါတငယ်ချင်းကမင်းကိုဒုက္ခမပေးတော့ပါဘူးလာပါပြောပြောဆိုဆိုအဖိုးအိုကသူ့လက်ကိုဆွဲပြီးငွေကြီးရှိရာကိုခေါ်သွားတယ်ကဲမင်းဒီမှာထိုင်မင်းနဲ့ငါတငယ်ချင်းရင်းနှီးသွားအောင်ငါစကားပြောရင်ခဏတစ်ဖြုတ်ထိုင်ပေးမယ်ဒီလိုပြောရင်းနဲ့သူ့နှစ်ဘေးမှာထိုင်စီတယ်သူဟာကြောက်ရွံ့တုန်လို့စွာဖြင့်မရေတရေထိုင်လိုက်ရတယ်။သူမရေမှန်းသိရာကြောင့်အဖိုးကအာယုံပြောင်းသွားစေဖို့မင်းအမွေကြီးဘလို့ကဲခဲ့တယ်ဆိုတာမသိချင်ပေးဘူးလား။ဒီတော့သူဟာအဖိုးကိုစိတ်ဝင်တစားကြည့်လိုက်ပြီးတော့ပြောပါဘို့သိချင်တာပေါ့။အေးဒီလိုကငါတတိခူးထွက်တော့ကြောက်လန့်တကြားလူတယောက်အော်တန်ကြောင့်ငါအော်တန်ကြားရကိုတွားကြည့်လိုက်တယ်။ဒီတော့ငါမင်းကိုစတွေ့ရတယ်။ရှင်းရှင်းပြောမယ်ကွာ။ဒီကျုံးမှာလူသားဆိုလို့ငါတယောက်ပဲရှိတယ်။ရုတ်တရက်မင်းကိုတွေ့လိုက်တော့ငါအတော်လေးအံ့ဩသွားတဲ့အပြင်စိုးရိမ်စိတ်လည်းဖြစ်သွားရတယ်။ဘာလို့လဲဆိုတော့မင်းဟာဒုက္ခနဲ့ရင်ဆိုင်နေရတယ်လေ။မင်းကိုဝန်ကောင်ကြီးကတိုက်ခိုက်နေတယ်။ငါနဲ့အလန့်ဝေးတော့ဘာလို့ရမှန်းမသိတဲ့အချိန်ကလေးမှာငါတငယ်ချင်းရောက်လာတယ်။မွေကြီးကိုစုလို့ချင်းဖြစ်ပါတယ်။အဲ၊ तू ကမင်းကိုဒုက္ခပေးလာတဲ့ဝန်ကောင်တွန်းထိုးပြစ်လိုက်တယ်လေ။ဝန်ကောင်ကြီးလည်းတချို့လည်းလစ်တော်တာပဲ။ဒီတော့မှငါလည်းမင်းကိုထမ်းပိုးပြီးတော့ဒီခေါ်လာစိတ်ကူတာပြရပေါ့ဝင်းကောင်ကြီးလက်ချက်နဲ့မင်းအတော်လေးခံလိုက်ရတာလားကွာမင်းတတိလစ်မိနေတာတော့၃ရက်လောက်ကြာတယ်ဟင်အေးမင်းဒီလိုတတိလစ်နေတာပဲခက်ကောင်းကောင်းရယ်လို့မဟုတ်ရင်မင်းကြောင့်ဟာဝင်းကုတ်ထံရကြောင်းအင်မတန်ခံစားရမှာကွာတတိလစ်နေတဲ့ဆိုတော့ဘယ်သိပ်ခံစားရမှာတော့မလဲမင်းတတိလစ်နေရဲ့အချိန်ပိုင်းမှာငါမင်းကြောကောင်းကတန်ရာကိုဂယုတဆိုင်စေးထဲစေးလိန်လှုပ်ပေးနေရကြောင့်မင်းအခုလိုတက်တာလာရတာပေါ့ကွာဒီလိုပြောပြီးတော့အဖိုးကတန်အန်တော်ကျေးဇူးတင်ဟန်ဖြစ်နေတဲ့သူ့ကိုကြည့်ပြီးတော့ပြုံးနေတယ်ကျေးဇူးတင်ပါတယ်အဖိုးရယ်ဒီလိုသာသူပြောနိုင်တယ်ကျေးဇူးတင်တာထက်ကျေးဇူးမကမ်းဖို့တော့လူတွေကွာဖြားဩမင်းအံ့ဩသွားလားဒီလိုလေမင်းပြောတယ်လို့မင်းကမုတ်ဆိုးနှစ်ယောက်နဲ့အမဲပြက်လာတဲ့သူတက်တက်ပဲဖြစ်စေချင်တယ်တက်တာကြီးကိစ္စနဲ့လာရင်းဆိုရင်ဖြစ်အဖိုးကဒီလိုသာပြောပြီးသူ့ကိုစူးစူးရဲရဲစိုက်ကြည့်နေလို့သူ့တုံ့လှုပ်သွားတယ်။ဒါကြောင့်ကျွန်တော်ပြောတာအရုံးမှာအဖိုးရဲ့ကျွန်တော်ဘာဆိုဘာမှမသိတာအမှန်ပါပဲဗျာ။တက်တာကြီးဆိုတာဘာလဲယင်အဖိုးကျွန်တော်ကိုပြောပြနိုင်မလား။သူ့မင်းလိုက်တော့အဖိုးကခေါင်းကိုခါရမ်းလိုက်ပြီးငါယုံလိုက်ပါပြီ။ဒါကြောင့်တက်တာကြီးအကြောင်းကိုငါမမေးမပြောဘူးလို့သာမှတ်လိုက်ပါကွာ။ကဲကဲမင်းနဲ့ငါတငယ်ချင်းလည်းရင်းနှီးသွားလာပြီမင်းလည်းနားနေအောင်ငါလည်းအိတ်လိုက်ချင်အောင်ပဲအဖိုးကမျက်ဖြာကတင်ပေါ်မှာသွားတက်အိတ်လိုက်တော့တယ်ဟင်အလိုလေးဗျာအဖိုးကဒီလိုသူ့ကိုနှုတ်ဆက်အိတ်ရထက်တက်လီမှာသူ့မွေကြီးခနာကိုပေါ်မှာအကြအနာထိုင်နေခြင်းကိုတတိရလိုက်တယ်တေဟုတ်ပါလားမွေကြီးကမနစ်သက်ဟန်မပြအောင်ခွေလိုက်ထားတဲ့ခနာကိုပေါ်မှာမေးတင်ထားတဲ့မွေကြီးဦးကောင်းကသူထောက်လက်အောက်မှာရှိနေပါလား။နိုင်မီးအိတ်နေလေခြင်းမရှိဘူး။မျက်လုံးစုံကပြူးနေတယ်။ရှာကိုတက်တက်လှုပ်ခတ်လို့နေတယ်။အံ့ဩမင်တက်စွာသူ့မွေးကြီးကိုစိုက်ကြည့်နေတယ်။ညောင်းညာရင်ဖြင့်မင်းလဲခွေအိတ်လို့ရှာတယ်။အဖိုးကဒီလိုပြောလိမ့်မှသူညောင်းညာနေမှန်နိုင်မီးနေမှန်တိတော့လို့ရက်ခွေနေတဲ့မွေးကြီးခန္ဓာကိုယ်ပေါ်မှာကြောက်ခဲလိုက်တော့တယ်။အလာကြီးပါလား။ဇိန်အောင်ကြသည်ရဲ့။နှွေးထွေးလို့ပဲနေသေးတယ်။မကြမီအိပ်ပျော်သွားတော့မယ်ဘလောက်ကြကြအိပ်ပျော်သွားလိမ့်လည်းမသိဘူးဇက်ကနေမူကြီးခနာကိုလှုပ်ခတ်သွားတာကြောင့်အိပ်ရာမှာနိုးလာရတယ်လိုင်ကူပေါက်ဝါမှာအလင်းရောင်ကအတ္တမတိုးဝင်လာတယ်လို့ထင်မဲ့ရှာတယ်မိုးစစ်စစ်လင်းနေပြီအဖိုးအိုတော်ပြေမတွေ့ပါဘူးဘယ်ချိန်ကဘလို့ထွက်သွားလိမ့်တယ်လည်းမသိဘူးသူဟာမူကြီးခနာကိုပေါ်မှာဆင်းလိုက်တာနဲ့မူကြီးဟာခွေခေါက်နေခြင်းကိုဖြီးဆက်လိုက်ကလိုင်ကူပြင်ကိုရှော့တိုက်ထွက်သွားချီတော်တယ်လိုင်ကူပြင်ကိုမွေးကြီးလုံးလုံးလျက်လျက်ထွက်သွားပြောက်ွယ်ပေမဲ့လိုင်ကူပောက်ပြန်ပိတ်သွားခြင်းမရှိပါဘူး။ဒါကြောင့်သူကလိုင်ကူပြင်ကိုလှမ်းထွက်လိုက်တော့တယ်။သူ့ရဲ့ရည်ရွယ်ချက်ကကိုလင်းနဲ့ကိုပိုင်ထံကိုပြန်သွားရင်ဖြစ်ပါတယ်။ဒါပေမဲ့ဟင်လိုင်ကူပောက်ကခလလန်းလမ်းမြောင်ကလေးအတွင်းမှာထွက်လာတဲ့အဖိုးကိုတွေ့လိုက်တယ်။စောစောစီစီတသီးရှာပြန်လာခြင်းဖြစ်မယ်။အဖိုးရဲ့ညာလက်မှာတောင်ဝေးကိုစောက်ကန်ထားပြီးဘယ်လက်မှာတော့ပင်မဲ့ငပြောတဖေးကင်ဆွဲလာတော့တွေ့ရတယ်။
မင်းတဘောနဲ့မင်းသွားလို့ကတော့တေတွင်းထဲကိုခုံဆင်းလိုက်တယ်လို့ဖြစ်မှာပေါ့။ဒါပါ။မင်းတက်တာကြီးနဲ့မပတ်သက်ဘူးဆိုရင်မင်းမိတ်ဆွေတွေစီကငါအရောက်ပို့ပေးပါမယ်ကွာ။အခုတော့ဖြစ်အားရှိသွားအောင်ပြင်မဲ့ငပြောသေးလေးတော့ဖြစ်စားသွားချင်။ဒါကြောင့်သူဟာအဖိုးကိုနဲ့အတူလှိုင်ကိုတွင်းကိုပြောင်းဝင်ခဲ့တယ်။သူနဲ့အဖိုးကမျက်ပြာကရင်ပေါ်မှာထိုင်ပြီးတော့စကားစမြည်ပြောလျက်ငပြောသေးစားနေကြတယ်။မင်းတကယ်ပဲတက်တာကြီးနဲ့ပတ်သက်လို့စုံစမ်းရှာဖွေဖို့ရလာတာမဟုတ်ပါဘူးနော်။သူအဖိုးကိုစိတ်ပြတ်စားကြည့်လိုက်မိတယ်။ပြီးမှကျွန်တော်ချိန်တွေပြီးတော့ပြောဝင်ပါရကြာလို့ပြောလိုက်တယ်။ဒါဖြင့်မင်းပေါ်နေအောင်ဆိုတာကရောဒီလိုအဖိုးကမေးလာတာကြောင့်သူကဒီသားကလမ်းပြအဖို့အပြည့်လိုက်လာခဲ့ခြင်းဖြစ်ကြောင်းအဖိုးကိုချိန်နဲ့အောင်ရှင်းပြလိုက်တယ်။ဒါပေမဲ့အဖိုးကသူ့အပေါ်ယုံကြည်မှုရှိသွားပေမဲ့သူမိတ်ဆွေနှစ်ယောက်ပေါ်မှာတော့တန်လျာရှိနေသေးကြောင်းသူသိလိုက်တယ်။ကျွန်တော်ထင်သူတို့လည်းအဖိုးပြောတဲ့တက်တာကြီးနဲ့ပတ်သက်မဲ့ပုံမပေါ်ပေဘူး။အေးလေဒါဖြစ်လဲမင်းတို့ကတက်တာကြီးအကြောင်းပြောပြမယ်။ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေသူတို့ကိုပြန်ပြီးတော့ပြောပြလိုက်စမ်းပါကွာ။ဒါမှသူတို့တက်တာကြီးအကြောင်းကိုသိကြပေးလိမ့်မယ်။ဒီလိုနဲ့သူကအဖိုးကိုပြောနေတဲ့တက်တာကြီးအကြောင်းကိုသိရတယ်။လုံစွာမှလည်းစိတ်ဝင်စားဖွယ်ကောင်းတဲ့အဖိုးအိုရဲ့ပြောဇလန်တစ်ခုဖြစ်ပါတော့တယ်ဘယ်အရက်ဘယ်ဒေသကလာမမသိရတဲ့လေကလေးတစ်စင်းဟာပင်လယ်ပြင်မှာဖက်ရွက်လေးတရွက်လိုပေါ်ပန်းစွာနဲ့စီးမျောလို့လာတယ်လေကြီးတသက်တော့ဖြစ်မဟုတ်ဘူးလေရက်ဝမ်းပိုက်မှာအတန်အားဖြင့်30ဝန်းကျင်ရှိလူတစ်ယောက်ဟာပက်လက်အနေထားနဲ့ရှိနေတယ်ထိုလူသားဟာမင်းမျောနေခြင်းမဟုတ်ဘူးတည်ဆုံးနေခြင်းလည်းမဟုတ်ဘူးသူ့ဘဝကိုသူကျင်းတဲ့ပီတိဖြစ်နေပုံပဲရောက်ချင်ရောက်ပေါက်ချင်ရပေါက်ဆိုတဲ့သဘောဖြင့်လေကိုလှော်ခတ်ခြင်းမရှိဘူး။ရွှဲလွင့်ကစိတ်အေးလက်အေးနေခြင်းတော့ဖြစ်မဟုတ်ဘူး။ရေချောင်းကိုသူကျွမ်းကျင်မှုရှာတယ်။တဏျာမအခြေပြုလှော်ခတ်လာခြင်းဖြစ်ပါရင်သူ့ရဲ့လှေဝမ်းအတွင်းမှာတော့ငါးဖန်းပိုင်လည်းမရှိဘူး။ပစိန်တလန်းနဲ့မိန့်ရှည်တစ်ချောင်းတော့ဖြစ်ပါနေတယ်။လက်သမီးတစ်စိတ်တက်သားရမ်းပြီးချက်လည်းပါတယ်။သပင်တွေဟာဆုပ်ဖော်ဖွားနေကြောင်းကြောင့်အသားရည်ကကြီးနေအောင်ထနေတဲ့အပြင်ပြောင်းလဲလို့နေတယ်။ကျန်းမာတန်ဆန်းပုံတော့ရှာတယ်။ပင်လေပြောတဦးလေးဖြစ်နိုင်တယ်။ပင်လေတွင်လက်ခတ်လေးကလေးနဲ့တကူတော်ထွက်လာတာကိုကြည့်ချင်းအဖြစ်ကိုကုတ်ကိုယုံကြည်မှုအပြည့်အဝရှိထားသူတယောက်ဖြစ်နိုင်ခြင်းများတယ်။ဒူလီကလေးဟာစိမ့်စိမ့်ဆိုဆိုတက်ပင်မျိုးစုံတို့ပြုတ်သိမ့်ပေါက်နေတဲ့ကျုံးရှင်ဟာကိုတရွေ့ရွေ့ချင်းကန်လာတယ်။ကလတောင်းဆိုတာဒါပဲလား။ဒီလိုသူဟာပလက်နေထားမှထလိုက်ကစိတ်တွင်းမှာတိုးငင်းစွာရေရွတ်လိုက်တာကိုကြည့်ချင်းအဖြစ်ထိုသူကဥတီရမယ်တောင်းနေတာမဟုတ်မှန်းသိလိုက်ရှာတယ်။ကလတောင်ဆိုတဲ့ကျုံးကိုဥတီလာနေသူဖြစ်ပါရင်လူသူမရှိတဲ့မလာတဲ့ကျုံးကိုဘာကြောင့်သူတူတည်းဥတီလာနေရပါသလဲ။လင်ငယ်ကလေးကတရွေ့ရွေ့ကလတောင်နားကိုချဲ့ကပ်လာနေရမှဒုက္ခနဲ့အတန်ကြောင့်ဟာမဖြစ်စီတော့သူကလှော်တက်ကိုကောက်ကင်ကလေကိုပဲလှော်ခတ်လိုက်တယ်။လေကိုမျောချင်ရမျောကျုံးကိုချဲ့ကပ်ရင်မဖြစ်နိုင်မှန်းသူသိလိုက်တယ်။ကျုံးပတ်ဝန်းကျင်မှာကြောက်စုံးတွေအငေါ်တူးရှိနေကြတာပဲ။ဒီတိုင်းလွတ်ထားလို့ကတော့ကြောက်စုံးတွေနဲ့တိုက်မိပါများရင်သူ့လေဝမ်းကွယ်သူ့ပင်သေပွဲဝင်ရကိန်းဖြစ်နေတယ်။ဒါကြောင့်သူကဟောင်းနှဲယိုယွင်းနေပြီဖြစ်တဲ့သူ့လေကိုအစားထိုးဖို့တက်လာရှာခြင်းဖြစ်ပါတယ်။သူတို့လူမျိုးစုကရေပြော်တွေဖြစ်ကြတယ်။မော်ကင်းလို့လည်းခေါ်ကြတယ်။ပင်လေပြင်ပေါ်မှာသာအနေများကြတယ်။ရာသီဥတုဆိုးွားတဲ့အခါရာသီများမှာသာသူတို့ဟာကြုံများမှာခိုးလုံနေကြခြင်းဖြစ်ပါတယ်။အခုလိုရာသီဥတုတန်းရပြီးဆိုလို့ကတော့ရေပြင်းမှသာနေကြတယ်ရှိကြတယ်။တော်ယုံလှိုင်းလေးကိုတော့ဖြစ်သူတို့မမှုကြအောင်။တီဟာကျုံးရဲ့တဲတောင်ခုံပေါ်မှာမေးတင်လိုက်ပြီးဖြစ်တာနဲ့လေပေါ်မှာဆင်းလိုက်တယ်။လေဝမ်းတွင်းမှာပစိန်ကိုယူပြီးတော့တဲတောင်ကိုဖြတ်ကာတက်ပင်တော့အတွင်ကိုရှောက်ဝင်သွားကြတယ်။ဒို့တွေအတူတူသွားကြတာပေါ့ကွာလို့သူတို့မျိုးနွယ်စုခေါင်းဆောင်ကပြောပေမဲ့သူခေါင်းခါခဲ့တယ်။လက်ရှိသူတို့မိသားစုမှာ9ယောက်ရှိတယ်။သူမိန်းမတစ်ယောက်ကလေးကတစ်ယောက်သူပါယောက်ျားက3ယောက်ဒီလူစုမှာသူသားလည်းတန်တန်မမယောက်ျားသားဖြစ်ပါတယ်ကျန်တဲ့ယောက်ကတယောက်တော့သူကတက်ကြီးရွယ်ဦးဖြစ်ပါတယ်တယောက်တော့သူကအရွယ်ကောင်းဆိုပေမဲ့ကျန်းမာရေးကမကောင်းဘူးရေအောင်မှငမန်းဖြူတကောင်ကိုအလောတကြီးခုံဆင်းဖမ်းယူဖို့ကြိုးစားလိုက်တော့ကြောက်တန်တော်ဆုံးနဲ့ပေါင်ရင်ထိခတ်ပြီးတော့ဒဏ်ရာအနာတရဖြစ်ခဲ့ရတယ်ဖြစ်စကအမတ်တမဲ့ရယ်ကြာလာတော့အနာရှင်းလာတယ်ပြည်တယ်ပိုးတွယ်လာတယ်တစစ်စစ်ကိုက်လိုက်တာလေခန်းစားရသူကာယကရှင်မပြောလို့နဲ့သူတော်ပင်ချက်သိမ်းဖြတ်ဖြတ်ချမိတယ်။နတ်ဆရာကိုအာကိုတကြီးသွားပြတယ်။နတ်ဖန်းစားတာတဲ့ဘာတက်နိုင်မှာလဲ။ဖြစ်လာမှတော့မတက်နိုင်အောင်။ဒ
ဒီတော့နှစ်ကျွေးဘိုးလိုနှစ်ဆရာပြောတာကြောင့်ချက်ကောင်လုံးကိုပြုတ်ငါးကင်နဲ့အရှက်တပလင်းပေးကနှစ်ဆရာကိုပတာခံရတယ်။ဒီအတွက်ရွှေရောင်ပလဲနှလုံးပေးလိုက်ရတယ်။ငါတို့လေဟောင်းမြေဆွေးနေပြီလဲရတော့မယ်ဆိုတော့လေလုတ်ဖို့တက်ခေါက်ရမယ်။လေထွင်းရမယ်။သူတယောက်တည်းလုံးလို့မဖြစ်ဘူး။ရောက်ကမကြီးဆိုတာကလည်းအိုမင်းရှင်ရောင်းနေပြီ။သူ့မိမကမိမသားဆိုတော့ကူပေါ်လောင်ဖက်လောက်ပဲဖြစ်တော်မှာပေါ့။ဒါတော့မှတားငယ်နုစာပူစာရင်မိမရဲ့လုပ်အားလျှော်သွားချင်အောင်ပဲဒီတော့ရောက်ပါဖြစ်သူအနာပြောက်လေမှကျမ်းမာလေမှဖြစ်လိမ့်မယ်မိသားစုရှာဖွေစားသားဖို့ဆိုတာပြောစရာမလိုသူရင်ကုန်မယ်မိန့်နဲ့ငါထုတ်မယ်ဒါမှမဟုတ်ကျုံးအချို့ကြောက်ဆောင်တွေမှာခိုးအောင်နေတဲ့လင်းတို့လင်းဆွဲကောင်တွေကိုသူဝလုံးရှင်နဲ့လှမ်းဝေရင်ရိုက်ခတ်တက်ဖြတ်စားလို့ရတယ်ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေအခုတက်ဆက်ပေးခဲ့တဲ့ဇလန်းလေးရဲ့အခန်းဆက်ကိုတက်ဆက်ပေးတော့မှဖြစ်ပါတယ်အခုလိုမျိုးအားပေးနှဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်